အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ Olympic သင်ချာညာစံပုံစံတစ်ခုကိုတက်ပြမှာပဲဖြစ်ပါတယ် x equals 1 plus root 5 over 2လို့ပေးထားပါတယ် x power 12ရဲ့တန်ဖိုးကိုရှာရမှာပဲဖြစ်ပါတယ် x power 12ဆိုတာက x power 2 times 2 times 3နဲ့တူပါတယ်ဒီနေရာမှာတော့ a power m times n equal a power m power n နဲ့တူတယ်ဆိုတဲ့ညီညာချင်းကိုသုံးပါမယ်ဒါကြောင့်မလို့ x power 2 times 2 times 3ဆိုတာကx square the whole square the whole cube နဲ့တူပါတယ်အရင်ဆုံး x square ရဲ့တန်ဖိုးကိုရှာပါမယ်ပေးချက်အရ x square ဆိုတာက1 plus root 5 over 2 the whole square နဲ့တူပါတယ်အပိုင်းကြီးတစ်ခုကို power တင်ထားရဆိုရင်ပိုင်းကိုလည်းဒီ power တင်ပြီးပိုင်းကြီးကိုလည်းဒီ power ပဲတင်တာနဲ့တူပါတယ်တနည်းအားဖြင့်ပြောရရင်ဆိုရင် a over b the whole power m equals a power m over b power m နဲ့တူပါတယ်ဒါကြောင့်မလို့1 plus root 5 the whole square over 2 square နဲ့တူပါတယ်binomial တစ်ခုကိုနှစ်ထပ်ကိန်းတင်ထားရဲဆိုရင်ရှေ့ကိန်းနှစ်ထပ်အပေါင်းရှေ့ကိန်းနောက်ကိန်းမြောက်လန်းနှစ်ဆအပေါင်းနောက်ကိန်းနှစ်ထပ်ရပါတယ်1 plus ရှေ့ကိန်းနောက်ကိန်းမြောက်လန်းနှစ်ဆဆိုတာက2 root 5 plus root 5နှစ်ထပ်ဆိုရင်5နဲ့တူပါတယ်ပိုင်းကြီးကတော့2နှစ်ထပ်4ပဲဖြစ်ပါတယ်တင်းနဲ့5နဲ့ပေါင်း6ရပါတယ်ပြီးရင် plus 2 root 5 over 4ရပါတယ်ပိုင်းဝင်နဲ့ပိုင်းကြီးနှစ်ခုစလုံးကို2နဲ့ကျင်လိုက်တယ်ဆိုရင်တော့3 plus root 5 over 2ရပါတယ်အခု x square ရဲ့တန်ဖိုးကိုရပါပြီအဲ့ဒီ x square ကိုထပ်ပြီးတော့ square တင်တာကိုရှာပါမယ်ဒါကြောင့်မလို့3 plus root 5 over 2 the whole square ရပါတယ်ဒီတန်ဖိုးက3 plus root 5 the whole square over 2 square နဲ့တူပါတယ်ဒီနေရာမှာလေရှေ့ကိန်းနှစ်ထပ်ကိုရှေ့ကိန်းနောက်ကိန်းမြောက်လိုက်နှစ်ဆ6 root 5 plus နောက်ကိန်းနှစ်ထပ်က5 over 4နဲ့တူပါတယ်ခုနဲ့5နဲ့ပေါင်း14 plus 6 root 5 over 4ရပါတယ်ပိုင်းဝေရောပိုင်းကြီးရောကို2နဲ့ကျန်လိုက်မယ်ဆိုရင်7 plus 3 root 5 over 2ရပါတယ်အခု a square the whole square တန်ဖိုးကိုအစားသွင်းလိုက်မယ်ဆိုရင်7 plus 3 root 5 over 2 the whole cube ရပါတယ်7 plus 3 root 5 over 2 the whole cube ဆိုတာက7 plus 3 root 5 the whole cube over 2 cube နဲ့တူပါတယ်binomial တစ်ခုကို3ထပ်တင်နေဆိုရင်ဒီပုံစံမျိုးကိုသုံးလို့ရပါတယ်ရှေ့ကိန်း3ထပ်အပေါင်း3 into ရှေ့ကိန်း2ထပ်နောက်ကိန်းအပေါင်း3 into ရှေ့ကိန်းနဲ့နောက်ကိန်း2ထပ်အပေါင်းနောက်ကိန်း3ထပ်ရပါတယ်ပိုင်းကြီးက2 3ထပ်က8ရပါတယ်အခုဆက်ပြီးတော့ term တစ်ခုချင်းစီကိုရှင်းပါမယ်9 3ထပ်က343ရပါတယ်ပြီးရင်3 times 7 square times 3ကိုရှင်းပါမယ်3နဲ့3နဲ့မြောက်ရင်9 9မြောက်ရင်49ဆိုတာ50တဲ့တက်နှုတ်တာနဲ့တူပါတယ်9နဲ့50နဲ့မြောက်ရင်450အနှုတ်9ဆိုတဲ့အတွက်ကြောင့်မလို့441ရပါတယ်ဒါကြောင့်မလို့ဒုတိယ terms ကိုရှင်းမယ်ဆိုရင်441 root 5ရပါတယ်တတိယ terms ဆက်တဲ့3 times 7 times 3 root 5 square ကိုရှင်းပါမယ်3 root 5 square ကိုရှင်းမယ်ဆိုရင်တော့9 times 5ဆိုပြီးတော့ရပါတယ်3နှစ်ထပ်ကို root 5နှစ်ထပ်က5ပါ3နဲ့9နဲ့မြောက်ရင်21 9နဲ့မြောက်ရင်105ရလာတဲ့တန်ဖိုးကို9နဲ့ဆက်ပြီးတော့မြောက်လိုက်တဲ့အခါကျရင်945ရပါတယ်နောက်ဆုံး3 root 5 the whole cube ကိုရှင်းပါမယ်3 root 5 the whole cube ဆိုတာက3 cube နဲ့ root 5 the whole cube ဆိုတာက5 root 5နဲ့တူပါတယ်3 3တက်က29အဲ့ဒါကို9နဲ့မြောက်ရင်135 root 5ရပါတယ်ပိုင်းကြီးမှာတော့8ပဲရှိပါတယ်343နဲ့945ပေါင်းနေဆိုရင်1288 441နဲ့135ပေါင်းရင်တော့576 root 5ရပါတယ်ပိုင်းကြီးက8ရှိပါတယ်ပိုင်းဝီကိုပိုင်းကြီးနဲ့စားလိုက်တဲ့အခါကျရင်161 plus 72 root 5ရပါတယ်ဒါကတော့ဒီပုဒ်စာရဲ့အဖြေပဲဖြစ်ပါတယ်အခုလိုအဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်